ရှင်ပြည်သာစက်မှုဆောင်ကဖူကလိုရီနဲ့ကော့စတက်ထေကျောက်စက်ယုံတွေမှာလောက်ခလာသာဒူးပီဘူးဆန္ဒပြခဲ့လို့အဖမ်းခံခဲ့ရတဲ့အလုသမား14ယောက်ထဲက73ယောက်ဟာအမခံရထားပေမဲ့အဖမ်းခံထားရသေးဖြစ်တဲ့လောက်သမားရေးကူညီသူကိုဆိုင်ကိုတော့မေလ17ရက်နေ့ကရွှေပြည်သာမြို့နယ်တရားရုံးမှာရုံးထုတ်ခဲ့ပါတယ်။တိုင်းပြည်ရဲ့အင်အားတစ်ခုဖြစ်တဲ့လောက်သမားတွေဟာနိုင်ငံတော်ကိုတိုက်ခါကြအောင်လုပ်နေတာမဟုတ်တလို့ပုံကန်နေတာလည်းမဟုတ်တာကြောင့်ကိုယ်ခွင့်ရေးကူတောင်းဆိုတာကိုအခုလိုကြံဖတ်တာတရားစွဲရာတွေဟာမဖြစ်သင့်ဘူးလို့တရားစွဲခံထားတဲ့အလို့သမားကုကျော်လင်းထွန်းကပြောပါတယ်။ကျွန်တော်တို့အကြံဖတ်တဲ့ကိစ္စကိုတော့ကျွန်တော်တို့ဒါမလူလားပါဘူး။မလူလားဘူးဆိုတာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အလို့သမားတွေကဒါတမအာစီဝါချက်ချက်ရှာရှာစားရှာပြီးစားတော့ကြရပါ။နောက်ပြီးကြတော့ဟိုအလို့သမားဆိုတာတိုင်းပြည်ရဲ့လောက်အားပေါ့နော်။တိုင်းပြည်ရဲ့လောက်အားအပေါ်မှာဒီကျွန်တော်တို့ဟိုကျွန်တော်တို့တပိတ်စစ်ကြောင်းပေါ့နော်။တပိတ်စစ်ကြောင်းကျွန်တော်တို့ချစ်တဲ့နေရာဆိုလို့ရင်ဒါကျွန်တော်တို့ကအလုတ်သမားကြီးရတဲ့ရတဲ့ခွင့်ကိုကျွန်တော်တို့တောင်းဆိုတာပါနိုင်ငံတော်ပုံကန်နေတာမဟုတ်ပါဘူးနောက်ပြီးတော့နိုင်ငံတော်တိုက်ခတ်ကြနေကျွန်တော်တို့ပြုဆောင်ရနေတာမဟုတ်ပါဘူးအခုကျွန်တော်တို့ပုံမှန်သုံးရက်နဲ့တရားစွဲရတယ်တရားစွဲရတာကဒါကျွန်တော်တို့ကဥပဒေအတိုင်းပဲဆက်လက်ပြီးတော့ရင်ဆိုင်သွားမှာပါမြန်မာပြည်မှာအလုတ်သမားအရေးဖြစ်လာရင်သက်ဆိုင်ရာတာဝန်ရှိသူတွေဟာအလုတ်ရှင်တွေကပို့ပြီးအလေးပေးနေတယ်လို့တာဝန်ယူမှုတာဝန်ခံမှုတွေလည်းနည်းနေတာကြောင့်ဒီလိုကိစ္စတွေကိုတိတိယယောက်ကင်တွယ်ဖြေရှင်းပြကြဖို့တောင်းဆိုလိုက်ပါတယ်။အခုတခါရုံထုတ်တာ6ချိန်မှဖြစ်ပြီးအမှုအခြေအနေကတန်းရုံကိုတင်ထားတာမို့အထက်ကရုံပြောင်းမိတ်ကြမှသာဆက်လက်စစ်ဆေးမှဖြစ်လို့မက်ရှလာ25ရက်နေ့ကိုရုံချင်းပြန်ချင်းလိုက်တယ်လို့တရားလွတ်တော်ရှင်တွေဦးနေလျောင်ကပြောပါတယ်။ဒီနေ့ကိုဆိုင်ကိုကျွန်တော်ပုံမှန်ဆက်ရှင်နေပါတော့။ဝင်ကိုဆိုင်ပါဒီ14ဦးကိုဒီရုံထုတ်တယ်ပေါ့။ရုံထုတ်တော့ဒီနေ့အမှုတွဲတွေကလည်းဝင်မဖြစ်သေးဘူးနော်။တန်းရုံတခါဆိုတော့ဟိုငါတို့ဒီကရုံချင်းပဲပြန်ချင်းတယ်သူတို့အမှုအခြေအနေကတော့တိုင်းဒေသကြီးကရုံကြောင်းကိုရှောက်ထားတယ်ရှောက်ထားကြတယ်ရုံကြောင်းကိုပဲစောင့်နေတာပေါ့အထက်ကဟိုအစုံတရာမိတ်ဘာချမလဲဆိုတော့ပဲမျောလိုက်နေတာပေါ့ဒီကနေ့ကတော့ဘာမှတော့မစစ်ခဲ့ဘူးစစ်လို့လည်းမရဘူးအမှုတန်းမရှိရင်စစ်လို့မရဘူးလေအမှုတန်းရှိမှစစ်လို့ရမှာတော့တိုင်းဒေသကြီးရုံကြောင်းကအမိတ်ကြမှတိုင်းစစ်ရမှာရုံချင်း25နှစ်ပြန်ချင်းလိုက်တယ်ကိုဆိုင်ပါဝင်လို့တမ14ယောက်ကိုပုံမှန်ဆက်ရှင်နဲ့တရားစွဲဆိုထားတာနဲ့ပတ်သက်ပြီးအလို့သမားတွေရဲ့အခက်အခဲတွေအတွက်ဝိုင်းဝန်းကူညီနေသူကိုအစိုးရအနေနဲ့အခုလိုရေးယူတာမျိုးမဟုတ်ပဲကျေးဇူးအားပေးတင်တာလို့လည်းဆိုပါတယ်